Afghanistan nang ngang ani American tet twe yau thain lai chain ma myo ro gabu abawi Afghan go myan myan san san thain chou khwe da ne patat bi American tamara haung Donald Trump go lat shi tamara Joe Biden go yaru ma nout thwat pho pyo so ka ba de Afghanistan ma aku lo phit twa sei de atwa Joe Biden ha a shat ta kwe ne nout thwat pho a chain tan mi lo Trump go August 15 ya ma pyo ja ka ba de တကယ်လို့သူသားသမရဖြစ်ခဲ့မယ်ဆိုရင်အာဖဂန်ကနေအမေရိကန်တပ်တွေဆုတ်ခွာတဲ့ကိစ္စဟာအခုနဲ့အများကြီးခြားနားနေမှာဖြစ်ပြီးပေါ်ပြီးအောင်မြင်လိမ့်မယ်လို့လည်းထရန့်ကဆိုပါတယ်။ဒါပြင်အာဖဂန်အရေးမှာဂျိုးဘိုက်တင်လုပ်ခဲ့တာတွေဟာအမေရိကန်သမိုင်းမှာအကြီးကျယ်ဆုံးရှုံးနိမ့်မှုတွေကတစ်ခုအဖြစ်ကြံ့ရင့်သွားမယ်လို့ထရန့်ကဆိုပါတယ်။ဒါဟာကြီးကြီးမားမားကိစ္စတော့ဟုတ်မှာမဟုတ်ပါဘူး။ဘာလို့လဲဆိုတော့သူဟာတရားဝင်ရွေးကောက်ခံထားရတာမှမဟုတ်တာလို့လည်းထရန့်ကတိုက်ခိုက်ပြောခဲ့ပြီးအမေရိကန်ပြည်ထောင်စုအတွင်းကိုဗစ်ကူးစက်မှုတွေမြင့်တက်လာမှုလူဝဲမှုကြီးကျက်ရေးနိုင်ငံစီးပွားရေးနဲ့ပတ်သက်လို့လည်းထရန့်ကဂျိုးဘိုင်တင်ကိုဝေဖန်ခဲ့ပါတယ်။ဂျိုးဘိုင်တင်ဘက်ကတော့အာဖဂန်စစ်တပ်ကမှသူတို့ရဲ့အမိနိုင်ငံကိုမထိန်သိမ်းနိုင်ဘူးဆိုရင်အာဖဂန်မှာအမေရိကန်တပ်တွေနောက်ထပ်တစ်နှစ်ဖြစ်စေ၅နှစ်ဖြစ်စေရှိနေလဲထူးခြားသွားမှာမဟုတ်ဘူးအခြားတနိုင်ငံရဲ့ပြည်တွင်းပြည်ပခအလဲမှာအမေရိကန်တပ်တွေမပြီးမဆုံးနိုင်ရှိနေတာဟာလက်ခံစရာမရှိဘူးလို့အမေရိကန်တပ်တွေပြန်ရုပ်သိမ်းခဲ့တဲ့သူ့ရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်ပြီးအော်ဂိုလာ14ရက်နေ့ကကာကွယ်ပြောခဲ့ပါတယ်တာလီဘန်နဲ့တင်ပိုက်လိုက်ပြီးဖြစ်တဲ့အာဖဂန်မျိုးတော်ကဘူကနေအမေရိကန်တန်ယုံဝင်နှန်းတွေကိုကူညီကဲထုတ်ဖို့အမေရိကန်အစိုးရကနောက်ထပ်စစ်တီတထောင်ထပ်လွှတ်မယ်လို့သိရပါဗျ။ဒါပြင်ကဘူကိုလွှတ်ထားတဲ့အင်အား9000ဝန်းကျင်လောက်ရှိမဲ့အမေရိကန်စစ်တီတွေဟာအာဖဂန်မှာနှစ်20ကြာအမေရိကန်တပ်တွေကိုအကူအညီပေးခဲ့တဲ့အာဖဂန်နိုင်ငံသားတွေကိုလည်းကဲထုတ်သွားမှာဖြစ်ပါတယ်။